ရှိရခါကမြေခွေးတကောင်သည်ကြေးရွာအနီးသို့လာပြီးအစာချာနေစဉ်မဲနဲ့ယူအိုးရဲသို့အမတ်မထင်ကျသွားခဲ့၏မဲနဲ့ယူအိုးရဲမှထားပြေးလီတော့သည်တော်ရဲသို့ရောက်သောအခါသူ့တကူလုံးပင်မူလအရောက်မရှိတော့ပဲမဲနဲ့ရောင်ပြာနှံ့နေသည်ကိုသတိပြုမိ၏ထိုအခါအခြားမြေခွေးများနှင့်မတူသောသူ့အရောက်ကိုအတုံးချလှဲ့စားဖို့ကြံတော့သည်အခြားသောမြေခွေးများသည်လည်းသူ့ကိုမြင်သောအခါအံ့ဩနေလေ၏ ိုမြေခွေအပေါင်းတို့အံ့ဩမနေကြနဲ့တောကြောင့်နှတို့သည်ကျွန်ုပ်အားတောပရင်အဖြစ်ခန့်အပ်လိုက်လေပြီးထို့ကြောင့်တင်တို့နဲ့မတူသောအပြာရောင်ဆေးရည်ကိုတွန်းလောင်းမြောက်စားလိုက်ခြင်းဖြစ်သည်နောင်နောင်ကိုဤတော်တွင်၌ကျွန်ုပ်အမိန်ဖြစ်သာသွာလာလောက်ကင်ကြပါမြေခွေအပေါင်းလည်းအမှန်ဟုထင်ပြီးချစ်ခိုးကြလေတော့သည်အခြားသောတောနေတိရစ္ဆာန်တို့မှလည်းဘာမှစင်ငင်စဉ်းစားမနေပဲတစ်ဆက်စကားနှင့်ပင်မြေခွေကိုဘရင်အဖြစ်အတိမတ်ပြုကြလေတော့သည် ဤသို့ဖြင့်ကြားစင်ခြင်းသိတော်ကျွဲတော်ဝတ်တို့ကိုတကယ်သားကောင်းများ၏လေးစားမှုကိုပါခံရလေသည်မြေခွေးတူလည်းဘဝင်မြင့်စိတ်ကြီးဝင်နေတော်သည် သူနှင့်မျိုးနွယ်တူမြေခွေးတို့ကိုပင်မတူမတန်ရှက်တိဟန်နှင့်ဆက်ဆံလေတော့ဤဤသို့ဖြင့်ဘဝတို့မြေခွေးတို့ကိုတဖြည်းဖြည်းချောင်ရှားနေခဲ့လေသည်အခြားမြေခွေးတို့သည်လည်းမိမိတို့မျိုးနွယ်တူမြေခွေးကအာတာရနေပါလျက်နှင့်မျက်နှာလွဲပြပယ်ခြင်းခံရသည့်အတွက်စိတ်နှလုံးညှိုးနှံကြရ၏ထို့အခါမြေခွေးအိုကြီးတကောင်ကဤသို့အကြံပေးလေ၏အမျိုးနွယ်ကိုဆောက်ချောက်ရများမသိသောဤမြေခွေးအတွက်စိတ်မပြတ်ကြပါနှင့်ငါတို့တမျိုးလုံးအားနှိပ်ဆက်ပြုနေသောဤမြေခွေးကိုပျက်စီးရ ျက်စီကြောင်းကြံစီသင့်ပြီးငါတို့နှင့်အယောင်မတူယုံဖြစ်ပါလျက်ကြားရှင်သိတို့ကိုပင်လှဲ့စားဘူလုံးနေလေသည်ငါတို့ကဲ့သို့တာမန်ခွေးသာဖြစ်ကြောင်းထုတ်ဖော်ဖို့အချိန်တန်လေပြီး ိုမြေခွေအပေါင်းတို့တင်တို့ကောင်းစွာနားထောင်ကြပါညနေရောက်လည်ရင်ငါတို့သည်ထိုမြေခွေအနီးသွားပြီးတပြိုင်နက်တည်းအတန်ကုန်ဥကြပါစို့ထိုအခါသူလဲဇာတိပြကမအူပဲနေနိုင်တော့မည်မဟုတ်ပါထိုအခါမြေခွေမြတာလင်ဖြစ်သောသူ့ဘဝအမှန်ကိုသိပြီးကြားရှင်သေးတို့သည်ကြိုက်သက်ကြပြီလည်းမည်ဤသို့ဖြင့်မြေခွေမြတာဖြစ်ကြောင်းသိသွားကြသည်နှင့်ကြားသည်မြေခွေတူကိုကြိုက်သက်လိုက်လီတော့သည်